Okay, TBH Labs ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့ drop test လေးလည်းမလုပ်တာကြာပြီ torture test လေးလည်းမလုပ်တာကြာပြီဖုန်းတွေကိုအခန်းထဲမှာပဲကိုကန်ကြည့်ဒီကန်ကြည့်လောက်ရတာပြင်းနေပြီဆိုတော့ကျွန်တော်တို့ဒီနေ့ဖုန်းတစ်လုံးကို destroy လုပ်မှာပါအစားအဆုံးတော့ကွဲချေမွားသွားတဲ့အထိ destroy လုပ်မှာပါအဲ့ဖုန်းကတော့ Bphone 3 Pro ဖြစ်ပါတယ်ဆိုတော့ဒီ Bphone 3 Pro တော့ကျွန်တော်တေချာတော့မကင်ဘူးဒါပေမဲ့ကျွန်တော်တို့ Bphone 3 ကို first impression လုပ်ဘူးတယ်ဆိုတော့အဲ့ဒီတော့အတိုင်းပဲသူ့ထက်နည်းနည်းပိုကောင်းတဲ့ version ပါနော်သူ့မှာ IP68 water resistant ပါတယ်ပြီးတော့ build quality လည်းတော်တော်မိုက်တယ်ဆိုတော့ဒီလိုဖုန်းမျိုးကိုဘယ်လောက်အကျန်းခံလဲဆိုတော့ကျွန်တော်တို့စမ်းကြည့်မှာဖြစ်ပါတယ်ဒီတိုင်းလေးကြည့်ရင်တော့တော်တော်လှတယ်နှမျောတော့နှမျောစရာကြီးဒါမဲ့လည်းမတက်နိုင်ဘူးလောက်ရမှာပဲဆိုတော့ပထမဦးဆုံးမှာနဲ့စမယ် scratch test okay ဆိုတော့ဒီဖုန်းကိုချစ်မယ်ဒီမှာကျွန်တော်တို့ checklist ရှိပါတယ်ဒီဖုန်းကိုလုံးမဲ့ checklist ရှိပါတယ်ပထမဦးဆုံးတော့ရယ် point ရယ် sharp hard everyday object ဆိုတော့ဒါ screwdriver okay ဆိုတော့ display ကဘယ်လောက်ထိပွန်းရဆင်းရခံလဲအဲ့ဒါစမ်းကြည့်မှာဖြစ်ပါတယ်ဆိုတော့အဲ့ဒါကိုတော့ဆရာကြီးမင်းသိန်းထိုက်ကစမ်းသပ်မှာဖြစ်ပါတယ်ကျွန်တော်ကအမှတ်ပေးဆုံးဖြတ်မှာဖြစ်ပါတယ်ကျွန်တော်နည်းနည်းတော့ပူတယ်ဒါပေမဲ့လည်းဒိုင်လူကြီးကိုဒိုင်လူကြီးမှန်းသိအောင်ပေါ့နော်နည်းနည်းလေးစားသမှုဖြစ်သွားအောင်ဒါကုတ်လေးတော့ဝေးပေးရမယ်တကယ်လှကျင်တာလည်းပါတာပေါ့လို့ okay မလေးဘာမလုပ်နဲ့လားဆိုတော့ဒါ scratch test ဆိုတော့အလွယ်ဆုံးကနေစလိုက်ကွိုင်ပေါ့anyway just to thế nào bật cái nút sáng ở trên đường đấy ngoài này cái chú này tổng lắm mà mi ya từ lâu vậy thì nó mà ya tất tê đi về chỉ để camera đấy mà rồi mà mi ya lâu thế mà mi ya ở bên mà nó đi luôn lính ông này bị chặt chi nó tất tê đi mi ya à ya bị đâu à ya đấy cũng là rồi quay test mà xí cái đấy scratch tất tê đi mà nó là cái gì đấy ấy cái đó pro bio đó bỏ là đúng nó aku dah bawa screen protector ni makan tahu dah bawa mana okay okay di sini fine ni deh ya ini okay dah ni loh noဒါကခုနကတော့ပထမဦးဆုံး point test ကဟာဘဘာသာကိုတစ်ချက်စမ်းလုပ်ကြည့်အောင် Okay pass ဒါဆိုလို့ရှိရင်နောက်ဆုံး screwdriver တစ်ခုပဲကျန်ပါမယ်ဒီရောက်ပါမယ်ကျန်တော့ Okay so we get okay ဒါတော့ scratch ပြရမှာမဟုတ်ဘူးတကယ်ကဒါဘယ်လိုပြောရမလဲ screen ကပဲ့ပါသွားမှာ scuff ဖြစ်သွားမှာပါနော် scuff တော့မဖြစ်သွားဘူးဒါပေမဲ့အရာတင်းတင်းလေးတော့ရှိတယ်ဒါပေမဲ့ဒီလိုမျိုးအနီးကကြည့်လိုက်ပါနော်အဲ့လောက်ကကင်မရာထဲမှာတော့ဘယ်လိုနည်းနဲ့မှမမြင်ရဘူးမျက်စိနဲ့အတင်းပြူးပြဲပြီးတော့ဒီနေအောင်အောက်ထဲမှာလုံးဝဖြဲကွဲတဲကွဲကြည့်တော့မှတင်းတင်းလေးမြင်ရမှာပေါ့နော်ဒီလိုပုံမှန်ကျွန်တော်တို့လည်းသုံးနေတယ်ဘာညာဆိုလို့ရှိရင်ကတော့ everyday မှာတော့တိတာတဲ့ screen အရာဖြစ်မသွားဘူးဥပမာဗျာကိုရီဒီဖုန်းကိုလည်း iPad ထည့်ထားတယ်3လ2လ3လလောက်ကြာသွားပြီဆိုလို့ရှိရင်တခြားဖုန်းတွေမှာဖြစ်တတ်တဲ့အရာလောက်ပေါ့နော်အဲ့လောက်တေးသေးလေးတွေပဲဒီလိုတော့များများဆဆပို့ပြီးတော့မရှိဘူးဆိုတော့ screen hardness မှာတော့အတော်လေးမိုက်တယ်ဟာတဲ့ရလိုက် Okay. Same here. Okay. So, how to send them? So, screen ko nene papa chip biwa bi, nene nice biwa bi. So, di ko amiya ni pitch habo be chiba ro me. So display scratch test ma on me mare. Display ma be look da so display assembly de body camera de others တွေတော့မစမ်းတော့ဘူး
ဆိုတော့ drop test လုပ်မှာဖြစ်ပါတယ် drop test ပါ drop test ကဒီအောက်ကညီရက်အားညီနေလို့ရှိရင်တိတ်ပြီးတော့မမိုက်ဘူးဆိုတော့ concrete လိုဟာမျိုးပေါ့နော်အဲ့လိုမျိုးကလည်းနည်းနည်းပို့ပြီးတော့နေကြတယ်ဟိုဘက်မှာ concrete ရှိတယ် okay ဟာ sense လို့တော့လားပြန်ဝင်လာပြီဘာမှမဖြစ်ဘူးအဲ့လေ okay ဆိုတော့ဒီမှာတော့ဘာမှမဖြစ်သွားဘူး okay ဒါဒီတိုင်းသုံးနေနေပြုတ်ကြလားအားနဲ့ကြာလည်းမှတ်မိလိုက်ဆောင်းနေကြာတာကဘာမှမဖြစ်သွားဘူးဆောင်းနေဘာမှဖြစ်မသွားဘူးဒီကောင်လေးထွက်ကြသွားတယ်အဲ့ကောင်လေးကိုပြန်ထည့်လိုက်တယ်ဒါပဲ okay oh my god ဆိုတော့ပြပောက်တာလားဗာလေအဲ့ဒါဘယ်လိုခေါ်လဲရိုးပြစ်တာလားတော့မသိကြဘူးမလေးစပြီးတော့꿰သွားပါပြီခင်ဗျာဆိုတော့ဒီနေရာမှာတော့အနောက်ဘက်ကနည်းနည်းအမွားခြေမွားလေးတွေပေါ့နော်ဒါမျိုးတွေတော့စတင်ပေါ်ပေါက်လာပြီဖြစ်ပါတယ်တခြားနေရာမှာတော့ဘာမှဖြစ်သွားတာမျိုးမတွေ့ရဘူးအထူးသဖြင့်ပေါ့နော်ဒီဘေးပေါင်တွေပေါ့အဲ့ဘေးပေါင်တွေကဘာမှဖြစ်မသွားဘူးဒီကောင်တွေကတော့ဒါတကယ်အလူမီနီယမ်အစ်စ်တွေဆိုတော့ဒီနေရာကနေပြီးတော့တက်တည်ပြသွားတယ်ပေါ့နော်ဆိုတော့ကုတ်ကြီးနေတော့ပဲများနေဝချွေးတယ်ကျွဲနေဆိုတော့အခုဒါပြစ်ချတဲ့ဖြစ်ပေါက်တဲ့အပိုင်းတွေကတော့ပြီးသွားပြီပေါ့နော်ဒါပေမဲ့မကျင်တဲ့သေးဘူးကျွန်တော်တို့ IP68 အကြောင်းကိုနည်းနည်းစမ်းကြည့်ကြနေတယ်ဆိုတော့ဒီဖုန်းကိုရေးစိမ်ကြည့်မယ်တော့နောက်ထပ်ဖုန်းတစ်လုံးအစ်စ်တောင်းလာတယ်ဒီဖုန်းရေးစိမ်ရဒီစိမ်မလားပြစ်ချမလားOkay. ဟုတ်အဲ့ထရောက်လာပြီဆိုစိတ်ကြီးတို့ရတယ် I'm still shooting though. Still shooting? Yeah. I'm shooting. No. Still no? No. ဒါရေပေါ်မှာဒါရေအောက်မှာဟောပြီးတော့ရေပေါ်ပြန်တက်လာတယ်။ Okay. အမေအဲ့ဒါလို့ရှိရင်ရေထဲမှာခဏကြောင်ထားမယ်ပြီးတော့မှရသွားစေလိုက်။ Okay ဆိုတော့ကျွန်တော်တို့ဖုန်းကိုရေတော့တိုက်ပြီးရပါတော့နော်ဆရာသမားရေမကြိုက်ဘူးတဲ့ဘီယာတိုက်ပါတဲ့ဆိုတော့ကျွန်တော်တို့အခုဟိုဘီယာတိုက်မှာဖြစ်ပါတယ်Stay on. Hello. Oh. Okay. Just scap. Yeah. ဒီနားလေးမှာနည်းနည်းလေးဖုန်းနဲ့အဲ့ဒါလေးပဲရှိတယ် ဒီမှာနည်းနည်းရှိရယ်ဒါပေမဲ့အကုန်လုံးကကောင်းတယ်ဟုတ်ပါ No. ဒီအဲ့ဆိုဟိုဖြစ်ပြီးနေမယ်လေဟုတ်ရပြီမှောက်ပြီးနေမယ်လေနောက်တစ်ခါတော့ Okay. Okay. ဟုတ်ကဲ့လားဟုတ်ကဲ့ဗျာဒီမှာဟုတ်ကဲ့အဆင်ပြေတော့လိုချင်တာမဟုတ်ဘူးအဆင်မပြေတော့ဘူးလိုချင်တာ အဆင်မပြေတော့လိုချင်တာမခွဲဘူးဟိုကနေပြစ်လိုက်မယ်လေပြစ်မယ်လေအမေသူကပြုတ်ကြတဲ့ဘက်ကဟာပဲ꿰တာပေါ့နော်ဟိုဘက်ကဟာကျန်တဲ့ opposite ဘက်ကဟာဘာမှဖြစ်လို့မရှိဘူး
face down နဲ့ကြာရင်ဒါပဲကွဲတယ် face up နဲ့ကြာရင်ဒါပဲကွဲတယ် no gap no twist I'm still walking though နောက်တစ်ခါတော့ရအောင်မလား လောက်လေ နော်တခြားမမိလိုက်လို့လည်းပါ okay လောက်မယ်လေဒါပေမဲ့ကွဲသွားပြီမယ်ပေါ့နော်အလုံးလုံးနေသေးတယ်မဖြစ်သေးဘူးအပေါ်မှန်ပဲအပ်သွားတာအောက်က LCD တွေတက်ရှည်ရဘာမှမဖြစ်ဘူးဒီကြငန်းနှိပ်တွေရတယ်ရှေ့ကခုနအတိုင်းပဲဘာမှမဖြစ်တော့ဒီတခါနောက်ကနေကြာဟုတ်ဟဲ့ touch ကတော့ဘာမှမဖြစ်သေးဘူးဒီမှာတော့ PCB တော့ပေါ်သွားပြီဒီနေရာကနေပဲထက်ကြဒီနေရာကနေပဲထက်ကြတော့ခုနကတော့ကရှိထားခဲ့တဲ့ဒန်နဲ့ဆိုတော့ဒီအဲ့နဲ့ထက်ပြီးတော့ spider လိုပွဲသွား3 2 1 Okay. But let's see. Theo thì lens cả sau nó câu này mà quay. Ngã ra ở quay gì chẳng là lâu mà quay. Câu cần. Lens cả lâu mà quay. lens khá mà quay thì quay. Tiêu á mày nó. Still works. Hello. Oh. Let's see the flash walk. Good, very good. Okay. Sebenarnya sudah. No, it doesn't work anymore. That means shut down my phim vào nó. Shut down phim vào là rồi rồi cô ấy experience ra rồi. Hay lens cả mà cô ấy. Đấy mà quêu đi. Mà quêu gì là? Mà quêu bên này pressure အရင်မိပြီးတော့ press လုပ်လိုက်တယ်လို့ဖြစ်သွားတာ pressure ဒီက test တယ်မရတော့ဘူးထင်တယ်ဟိုရောနောက်မှာ pressure ပွင့်နေတော့မခန့်အဲ့ရ flash ကတော့မှာလေလောင်းမယ်ကင်မရာကွဲလားမကွဲဘူးလားကင်မရာမကွဲဘူးကင်မရာကွဲမယ်ငါလားကင်မရာကွဲမယ်ငါလားဟာ okay 3 မကွဲဘူးကင်မရာမကွဲဘူး3 2 1ကွဲတယ်အဲ့ဒီ pressure ကြီးနေကြတယ်လေဟိုမှာကြောက်ခဲတုံးချင်းစီရနေရတယ်ဟုတ်ပါဒါကြောက်ခဲ1ဒါကြောက်ခဲ2ဒါကြောက်ခဲ3ဒါကြောက်ခဲ4Okay နော်ဒါပြီနော်အိုးကိုယ်တော့အဲ့မှာချလောင်းရတယ်ပြောဟုတ်ညတော့ face ထောင်းမှာခွဲပိတ်တော့ပိတ်သွားပြီလုံးဝပိတ်သွားပြီနောက်က PCB expose ဖြစ်နေတော့အိုးဒါကြီးဟုတ်တယ် expose အကြီးကျယ်ဖြစ်နေပြီ Okay ဆိုတော့ drop test တွေလည်းပြီးသွားပြီဖုန်းတွေလည်းတော်တော်များများမွားစီတွေကျဲကုန်ပြီဆိုတော့ခင်ဗျားတို့ဒီနေရာမှာဟိုမေးချင်တဲ့မေးခွန်းလေးတွေကိုကျွန်တော်ဒီမှာကြိုပြီးတော့ဖြေထားခြင်းပါတယ်ဘာဖြစ်လို့ဒီလိုဖုန်းတွေကိုအလကားနေအလဟတ်သက်ဖြုံးတီးနေတာလဲဘာဖြစ်လို့ဒီဟာတွေလုံနေတာလဲဆိုလို့ရှိရင်ကျွန်တော်တို့မှာဖြေစီရာနှစ်ချက်ရှိပါတယ်ပထမတစ်ချက်အနေနဲ့ကဒါ experiment ပါဆိုလိုချင်တာကဖုန်းတစ်လုံးကဘလောက်အခြေအနေမှာဘလောက်အထိခံနိုင်တယ်ဘလို့အခြေအနေအထိဆိုးသွားရင်ဘလောက်အထိဖြစ်ပျက်သွားနိုင်တယ်ဆိုတာကိုကျွန်တော်တို့ကခင်ဗျားတို့မဖြစ်ခင်မှာကျွန်တော်တို့ကအစမ်းလုပ်ပြလိုက်တဲ့သဘောပါဘသူကမှတော့ဖုန်းတစ်လုံးကိုကျိုးနဲ့ချီပြီးတော့လေကားပေါ်ကနေလဲဆွဲချမှာမဟုတ်သလိုကားနဲ့လဲတက်ကြိတ်မှာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့က drop test လုပ်တယ် torture test လုပ်တယ်ဆိုလို့ရှိရင်ဖုန်းတစ်လုံးကိုပုံမှန်အမြင့်လေးကနေပဲတစ်ချက်နှစ်ချက်လောက်ပြစ်ချရအောင်နေတော့မပြီးတော့ပါဘူးပုံမှန်အမြင့်ကနေပြီးတစ်ချက်နှစ်ချက်ပြစ်ချတဲ့အခါမှာဖြစ်ပျက်သွားခဲ့တဲ့ဟာတွေကိုအားလုံးနဲ့တွေ့ကြမှာပါဘာမှတိတ်ပြီးတော့ကြီးကြီးမားမားဖြစ်သွားတာမျိုးမရှိဘူးပြောမယ်ဆိုလို့ရှိရင်ဒီ Bphone 3နဲ့ Bphone 3 Pro series ပေါ့နော်အဲ့ဒီကောင်တွေကပုံမှန်တာမန်ဖုန်းတစ်လုံးထက်တော့ပို့ပြီးတော့ durable ဖြစ်တယ်ဆိုတာသိကြတယ်အထူးသဖြင့်တော့သူ့ရဲ့ဒီအနောက်ကဒီ lens cover ပေါ့အဲ့ဒီ lens cover ဘယ်လိုလုပ်လို့ကိုမကွဲတာကျွန်တော်တို့ဒီလိုမျိုး face down ထားပြီးတော့ကားကြီးနဲ့တက်ကြိတ်လိုက်တော့မှပဲကွဲသွားတော့တယ်ပေါ့နော်ဆိုတော့အဲ့ဒီချက်ကတော်တော်လေးမိုက်တယ်ကျွန်တော်တို့ IP68 အတွက်
testing လုပ်တာတွေမှာလည်းဒီကောင်အောင်မြင်တယ်အော်ပြီးတော့နောက်တစ်ခုရှိသေးတယ်ဒီဖုန်းတွေကို giveaway ပေးလိုက်ရင်ပို့ပြီးတော့အကျိုးမရှိဘူးလားဆိုတော့မေဖုန်းကိုလည်းကြိုပြီးတော့ဖြေချင်တယ် technically ကတော့ပို့ပြီးအကျိုးရှိမှာပေါ့နော်ဒါပေမဲ့ TBH Labs ကနေပြီးတော့ဖုန်းမပေးပေမဲ့လည်း information တွေပေးနိုင်ပါတယ်တကယ်လို့ information လိုချင်တာမဟုတ်ဘူးဖုန်းလိုချင်တာဆိုလို့ရှိရင်လည်း Bphone page မှာသူတို့ giveaway တွေမကြာခဏကိုလုပ်ပေးနေပါတယ်ဆိုတော့အဲ့ဒီမှာတွားပြီးတော့ကြည့်လိုက်လို့ရပါတယ် okay ဆိုတော့ပထမတစ်ချက်ပြောပြီးသွားပြီပေါ့နော်ဒုတိယချက်ဘာလို့ကျွန်တော်တို့ဒါကြီးလုပ်လဲဆိုတော့အရန်ကိုအရသာရှိပါတယ်ဘာလို့လဲဆိုတော့ဒါတွေကပုံမှန်နေ့စဉ်ဘဝတွေမှာဖြစ်ပျက်နေကြအရာတွေမဟုတ်ဘူးဆိုတော့ဒါတွေကိုစမ်းသပ်ခွင့်ရတာတော်တော်လေးအရသာရှိတယ်တော်တော်လေးလည်းပညာတွေရတယ်ဘယ်လောက်ဖြစ်သွားရင်ဘယ်လိုတွေဖြစ်သွားမယ်ဆိုတာဒီလိုမျိုး torture test တွေမှာပဲရနိုင်တဲ့သင်ခန်းစာတွေပါဆိုတော့ဒီလိုဗီဒီယိုမျိုးကိုဖြစ်မြောက်ရေးအတွက်ဖုန်းတွေအများကြီးကိုနှိပ်စက်ခွင့်ပေးတဲ့ Bphone ကိုလည်းကျေးဇူးအများကြီးတင်ပါတယ် okay ဆိုတော့ဒီလိုဗီဒီယိုမျိုးလေးတွေထပ်ပြီးတော့ကြည့်ချင်သေးလားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညင်းခုန်တောင်းဆိုသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့